ဖះရှင <Amen. S 1> ့်ရ okay. ောက <Amen? S 1> ်စီတိုင်းကောင်းကြီးပေးပါစေ။အာမင်ကြဲကြဲអော်တဲ့သူတွေတအားကြီးကောင်းကြီးခံစားပါစေ။ဟာလေလုယားဒီနေ့ဒီနေ့အသင်းတော်ရောက်လာတဲ့ချိန်မှာ Christian worship အာချီးမွမ်းနေတဲ့ချိန်မှာကျွန်တော်ငါဘဲကိုရောက်နေတာလဲဆိုတော့ကျွန်တော်ပြန်စင်စားတယ်။အာမင်ငါရောက်နေတာဂျော့အော့စတင်ဖះချောင်းလာဒါမှမဟုတ်တူဆာလာဆိုတော့အမြဲတမ်းပြန်စင်စားတယ်ဟုတ်လားခဏခဏစင်စားတယ်ဟာလေလုယားတကယ်အရန်ကောင်းမြတ်လာဖြစ်တယ် ကျွန်တော်သွားခဲ့တဲ့နေရာတွေအများကြီးရှိပါတယ်ဒါပေမဲ့ဒီနေရာကတော်တော်လေးထူးခြားတဲ့နေရာဖြစ်နေတယ်ဆိုတာအဲဝိညာဉ်အရခံစားရတာဖြစ်တယ်ဟာလေလုယားအယောက်စီတိုင်းဘုရားကောင်းချီးပေးပါစေဘာဖြစ်လို့လဲဆိုတော့ဒီနိုင်ငံဒီအသိန်းတော်ကကျွန်တော်ဆရာကပြောပြတော့ဒီအသိန်းတော်ကနိုင်ငံပေါင်းများစွာကိုမစ်ရှင်လှုပ်တယ်ဆိုတော့တရင်ကြတာ ਨੇ ကျွန်တော်ချက်ချင်းသဘောပေါက်တယ်ဘာသဘောပေါက်လဲဆိုတော့ဒီပုံမှာတက်နေတဲ့ကလေးက ကလေးတွေတဲ့ကလေးတွေကအမေရိကန်နိုင်ငံမှာခေါင်းဆောင်တွေဖြစ်လာလဲဆိုတော့လုံးဝယုံကြည်တယ်။ဟာလေလုယ။တကယ်အံ့ဩစရာဖြစ်တယ်။ဘာဖြစ်လို့ CIA CIA ကတော့ကျွန်တော်တို့ရောက်ခါစမကြသေးခင်မှာပဲအာဆီယာမန်ဥခန်းနေကျွန်တော်တို့အိမ်ကိုလာပြီးတော့လာဆုတောင်းသွားပေးတာဖြစ်တယ်။မနေ့ကမှမအာကျွန်တော်တကယ်ချင်းကိုမြင်တဲ့ခါမှဟာအဲ့ဒါ CIA ရဲ့မိမမင်းတို့အိမ်ကိုရောက်ဖို့လဲလို့ပြောရဖြစ်တယ်။ ကားတော့ရောက်ခုလာဖြစ်တယ်ကျွန်တော်လဲအဲ့ဒီကနေပြီးတော့ဘိတ်သိက်တွေကူ도와တယ်နဲ့ကြူတယ်ကျွန်တော်လဲဆရာလိုပဲမစ်ရှင်လုပ်ချင်တဲ့စိတ်ပဲပေါ်လာတာဖြစ်တယ် hallelujah ကျွန်တော်ရဲ့အသက်သာပြောင်းလဲလာတာကတော့ကျွန်တော်ရဲ့အသက်သာဘလို့ပြောင်းလဲလာတယ်ဆိုလို့ရှိရင်ကျွန်တော်ကဗုဒ္ဓဘာသာဖြစ်တယ်အဖေရောဗုဒ္ဓဘာသာအမေရောဗုဒ္ဓဘာသာအားလုံးကဗုဒ္ဓဘာသာကျွန်တော်တို့ကမြင်းချံဖြစ်တယ်ယေရှုကိုဘလို့ယားလဲဆိုလို့ရှိရင်ကျွန်တော်ကမိမ့လို့ချင်လို့ခရစ်ယာန်ဖြစ်တာ ချင်းအမျိုးသမီးပြောစီအားကချင်းမှလို့ပြောတယ်ကျွန်တော်ကတငငယ်ချင်းတယောက်ကိုပြောတယ်ချင်းမှချင်းမှလို့မပြောနဲ့တဲ့အဲဒါချင်းမှလို့ပြောတာနည်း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 ဟိုနားကြားလာသိမကောင်းနဲ့ချင်းအမျိုးသမီးလို့ပြောတယ်အဲဆိုရင်နည်းနည်းတော်သေးရဲ့ဒါဟာလေလုယအဲကြောင့်ချင်းအမျိုးသမီးနဲ့ရတဲ့အခါမှာကျွန်တော်ကအသက်ရှင်နေဖ ያ ပါရသွားတာဖြစ်တယ်ဟာလေလုယအစတော့ကလုံးဝကိုယေရှုမယုံဘာဖြစ်လို့မယုံလဲဆိုတော့ ကျွန်တော်တော့မလေးရ <laughs> ှားမှာရောက်တဲ့ချိန်မှာကျွန်တော်နဲ့အတူတူနေတဲ့တငွေချင်းတငွေချင်းနေအားလုံးကချင်းအမျိုးသားတွေကြီးပဲဖြစ်တယ်ဆိုတဲ့အခါကျတော့သူတို့ရဲ့အတက်တာကိုကြည့်တဲ့အခါမှာကျွန်တော်တို့ဗုဒ္ဓဘာသာနဲ့ဘာမှမထူကြောက်ဖြစ်တယ်ဘာမှမထူကြောက်ကျွန်တော်ကမိန်းမလိုချင်တဲ့အခါမှာကျွန်တော်အခုကမေးလိုက်တယ်အခု ကျွန်တော်အမျိုးသမီးကစောက်နေတာကတော့၃ရက်လောက်ရှိပြီဘလို့လဲကျွန်တော်ယူလိုက်ရမလားလို့မေးတဲ့ကောင်။ तू ကခရိယံဝင်ခိုင်းနေလို့ကခရိယံဝင်တော့ကွာဘာမှမဖြစ်ပါဘူးတဲ့။တို့ရောရေနှစ်ချင်းပေးလို့ရှိရင် లై တ์နှစ်ညလိုက်တယ်။ဆရာတွေကြိုက်တာပြောပါစီလဲ లై ท์နှားထောင်လိုက်တယ်။အဲ့တော့ဟုတ်ကဲ့ဟုတ်ကဲ့လို့တော့ပြောလိုက်တယ်ပြီလို့ရှိရင်တို့ကညီရေနှစ်ချင်းပေးလိုက်မယ်တဲ့။အဲ့ဆိုလို့ရှိရင်လည်းအဲ့ဒါခရိယံဖြစ်သွားပြီလေဒါပဲတဲ့။ဟာလွယ်လိုက်တာ။မိမလည်းရတယ်။မိမရတယ်ဆိုလို့ဘာပဲဖြစ်ဖြစ်လေကျွန်တော် young chi เอ่อပါလေဘာမှမယုံဘူးဆရာလာပြောလို့ရှင်ဟုတ်ခဲ့ပဲတနားရီလောက်လာပြောတယ်ပြီးလို့ရှိရင်ပြန်သွားတယ်တနားရီလောက်လာပြီးပြန်သွားတယ်ဟိုမင်္ဂလာဆောင်ကနေ့မှအဆရာကအဆရာကတကယ်ယုံသလားဆိုတော့ယုံပါတယ်မိမလို့ကျင်တော့မယုံလို့မရဘူးလေမယုံဘူးဆိုလို့ရှိရင်꽈ပြီလေကျွန်တော်ယုံပါတယ်လို့ပဲပြောတယ်အဲ့ဒါနဲ့သူတို့နှစ်ချင်းပေးတယ်နှစ်ချင်းပေးပြီးတဲ့ချိန်မှာကျွန်တော်တငယ်ချင်းတစ်ယောက်ကအဲ့ဒီမှာတင်းချင်းပေးတဲ့ချိန်မှာအောက်ကနေပြီးတော့မှဆယ်ပေးတဲ့တငယ်ချင်းတစ်ယောက်ကရှိတယ် ไอ้เดี๋ยวก็ลွန်เคเรอ่า9ปีลอกก็มาเปลี่ยนตึกตัวก็บาบอกแล้วสรอกหนีชิ้นขันไปได้เฉยๆมาตัวก็สุตองไปแกเลยเบลูสุตองไปเลยสอพยาธิคินตูก็တော့เชิญอโยตมิโหโหลจริงโยชูอ์โย่งนะผิดเลยโยชูอ์โล้งว่าไม่ยอมสูร่าจนรอติบาเลย ตาเวเมตไฉ่งจ๊ะแล้วพี่อาหมุรอเเละมาตาตนาเเละมาอต๊องพุร้อะเสกานผิดไปซิโซบิรตูอ่ะสุตองไปเกยดาบิรฮาเลลูยาตูเปลาะได้ขาจอมอ้าตูอ่ะจนเปลี่ยนตวยได้ฉิ่งจอมตูอ่ะแลยังอั้นออนทวาดเลยอ๋อขะมยจนสุตองไปเกยดาตรุยโลเเละอายีวั้นตาเลยพี่พระทะคินเยซูโรจอกอ้าจนอหมุรอเเละมาปาวินาชินิชีซวบีจนอนุธุมีกาชินอชินธุมีผิดเเละอ๋อ ကျွန်တော်အတန်းမပီလို့လေသူကတီကတီကယွာသူကတူအဲဒူတမရယွာအဲ့ဆိုရင်အကုန်မှတ်မိတယ်အဲအမျိုး၄ပေါ့အဲ့လိုအမျိုးဆက်လို့ရှိရင်လည်းကောင်းတယ်လေဒါမှတမရအမျိုးဆိုတော့တို့တွေတို့ရောယွာတို့ရောအဲဒါကတော့နည်းနည်းကြွားလိုက်တာဖြစ်တယ်အဲ့ဒီလိုမျိုးနဲ့ကျွန်တော်ကအာအာမြို့သမီးရချင်းသူမျိုးဖြစ်တယ်တမိတယောက်ရှိတယ်သူ့နာမည်ကမယ်ဒီလို့ခေါ်တယ် 7နိရှိသွားပြီက <Amen. S 1> ျွန်တော်တိ ए, ု့အတက်တာပြောင်းလဲပြီးတဲ့နောက်ပိုင်းမှာကျွန်တော်အမှုတော်ထဲမှာပဲပါဝင်တယ်7နိရှိသွားပြီဘယ်ခါမှလာဆာမရှိဘူးယုံကြည်ခြင်းနဲ့ပဲတော်တာဖြစ်တယ်မြန်မာသာသနာကိုအခုဆရာရဲ့မြန်မာသာသနာမြန်မာမရှင်อินเตอร์เนชั่นနယ်အဲ့ဒီသာသနာခကြီးမှာကျွန်တော်လိုက်ပြီးတော့တက်သေးခန်းတယ်တစ်ခါတလေတက်သေးခန်းတဲ့ခါမှာ เสียหักชินุပြောเลยฉันว่าบมาโลออกก่านี่น้ำมะเลยเว้ยเนะไถ่หนิเว้ยแต่ขายจะรู้ศีลฉันก็ပြောพี่ไอ้ตรูเลยสูเนิด่าโซราฉันวิญญาณอ่ะขันซ่าอ่ะเน็นโนจี้ดิมามะเนะตเนี่ยมาเปียงเลยดาเล้วลูกอ่ะตาทนาเเละมาปาวนเนะเน็นโนไม่ปาวนมุเอ่อโลเมียวอเต็นสูเเละคามะตรูเลยอ๋าฉันก็เลยใส่ซูละแล้วไม่ดีอยู่ดังนั้นตรูเอ่ออัตตาดิเปียงเลยตัวจะเลยฮาเลลูยาตาทนาอมายี้ตาทนามาอมายี้ปาวนละดาดิตวยอ่ะเด้อ ကျွန်တော်ရဲ့တက်တာကဘလို့ပြောင်းလဲလဲဆိုလို့ရှိရင်နှစ်ချင်းခံပြီးတဲ့ချိန်မှာဆရာကမဿဲအကညီဗျာဒိဋ္ဌိ MP3 အခွေတစ်ခွေလက်ဆောင်ပေးလိုက်တယ်ယေရှုဂျောင်းကိုတွေ့ချိန်တဲ့ခါကျတော့မဿဲအကညီဗျာဒိဋ္ဌိကိုကျွန်တော်6နက်လောက်အလုလွားတဲ့အချိန်တိုင်းတနေ့나이ဝဲနားထောင်တယ်တနေ့나이ဝဲနားထောင်တယ်အပြန်나이ဝဲနားထောင်တယ်နောက်တစ်ခါတည်းတဲ့ကျဆိုလို့ရှိရင်ဗမာသခင်နားထောင်ခြင်းတဲ့ခါကျနေနားထောင်လို့မရတော့ဒီစန်းစာပဲနားထောင်ခြင်းနေ တခုကြားရင်တခုလက်တွေ့လုပ်တယ်တခုကြားရင်တခုလက်တွေ့လုပ်တယ်တခုကြားရင်တခုလက်တွေ့လုပ်တယ်အဲ့ဒီလိုလက်တွေ့လုပ်ရင်းလုပ်ရင်းလုပ်ရင်းနဲ့ကျွန်တော်ရဲ့သက်တာတစ်ပြည်ပြင်းနဲ့ကြောင်းလဲလာတယ်အာမင်သူများဟောလို့မဟုတ်ဘူးနှုတ်ကပတ်တော်ကိုနားထောင်ရင်းနဲ့လက်တွေ့လိုက်ရှောက်တဲ့ခါမှာသူများနဲ့မတူတဲ့ကောင်းချီးအများကြီးခံစားရတယ်အာမင်ဖခင်ယေရှုတော်เจ้าအခုဆိုလို့ရှိရင်ကျွန်တော်တို့20နဲ့20စိတ်က20နဲ့20ရှိသွားပြီကျွန်တော်တို့ ကားเนี่ยต๊าเนิดอ่ะดีเนี่ยก็တော့ดีดีตะบัดด้วยなおซုံးป้อมะเน่พันဆိုရင်တော့ကျွန်တော်တို့ဓာတ်လပြန်တော့မယ်ရေဘောင်း60จอฉี่ทွားပြီးညยอညอ่ามะเน่ဆိုရင်6နှစ်လောက်ท่าဒါကြာจังตะณีกုံก้ามောင်းเนี่ย12နှစ်လောက်ก้ามောင်းเนี่ยပြီးတော့ရှင်ไอ้ยောက်ပြီးဆိုလို့ရှင်ตังค์เงินนี่ตังค์เงินนี่ไอ้ရှင်ရှိတယ်ตะโจว่าพระก้าวမြတ်လက်จองตက်ตีขันเนี่ยคราวมาเราอาจารย์ญา12ปี12ปีที่ မနေ့ကလည်းကျွန်တော်တကယ်ချင်းထံဖို့အိမ်ရောက <Amen. S 1> ်တော့ကျွန်တော <Amen. S 1> ်အရန်ပြင်မှန်းတော့အိတ်မလို့စဉ်းစားရတယ်ဒါပေမဲ့မအိတ်နိုင်ဘူးဆက်နှစ်နာရီလောက်ထိဖျားကောင်းမြင့်တဲ့ကြောက်တက်သေးခံတယ်အဲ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 အ သူများလိန်သမ ्या ပဲခံစားမှာဖြစ်တယ်ကျွန်တော်ပထမအဦးဆုံးကျွန်တော်အမျိုးသမီးနဲ့ရတဲ့ခါကြတော့မိမလိုချင်တဲ့ခါကြတော့တောင်းကြလောတောင်းနေရမြင်ငါ့ကိုခေါ်တော့ငါထုမိဆိုတဲ့ဟာကိုတော့ကျွန်တော်အမြဲတမ်းဖတ်တဲ့ခါမှာအယဉ်ခေါ်အရတယ်ဟဲ့လားငါ့ကိုခေါ်တော့ငါထုမယ်ဆိုတော့ဒုက္ခရောက်လို့ရှိရင်ခေါ်ပြီလေဖီးယားကအမြဲတမ်းအမြဲတမ်းကျွန်တော်တို့ကိုဘာလို့ခေါ်လဲအပြေပေးတာဟုတ်နောက်ကျွန်တော်တကယ်ချင်းတယောက်ကပြောတယ်မင်းနဲ့ဟိုဟာတယ် ငါ့တဲ့ဒီအမေရိကန်အမေရိကန်ကိုလာဖို့တဲ့ကျန်းစာတဲ့တုတ်တန်ကျန်းကနေတုတ်တန်ကျန်းဝင်တစ်ကကနေ30တိတိဖတ်လိုက်တာတဲ့တခန်းလုံးဖြီးသွားတဲ့ချိန်မှာငါအမေရိကန်ကိုလာရတယ်အဲဆိုရင်မင်းလည်းဖတ်လိုက်အဲဒါဆိုရင်ဖះကအပြေပေးလိုက်မယ်ဆိုတော့ကျွန်တော်ဖတ်လဲဖတ်လဲဖတ်ရောတုတ်တန်ကျန်းစလဲဖတ်လဲဖတ်ရောတင်တို့ခေါ်တော့လဲငါမထူးတယ်တင်တို့ဒုက္ခရောက်တဲ့ခါလဲငါငါပြက်ရပြုမယ်ဆိုတော့နှုတ်ကပတ်တော့တွေးတော့အာ မိမှာပြောတဲ့နှုတ်ကပတ်တော်နဲ့ငါဖတ်တဲ့နှုတ်ကပတ်တော်နဲ့တခြားစီဖြစ်သွားတော့အဲ့ဒါခရိယန်ဆိုလို့ရှိရင်စိတ်ကိုညစ်သွားတာဟိုမှာတစ်မျိုးပြောဒီမှာတစ်မျိုးပြောတော့နားမလည်နိုင်ဘူးကျွန်တော်ဘာပြောချင်လဲဆိုတော့စံစာကိုစိမ့်စိဖတ်လာတဲ့ခါကျရင်ကျွန်တော်တို့သက်သာမှာပိုင်းချနိုင်တဲ့ဉာဏ်တွေပေးလာတာဖြစ်တယ်တင်တော့ခေါ်တော်လဲငါမထူးဆိုတာကျွန်တော်တို့တစ်ခါတစ်လေဒုက္ခရောက်နေတယ်အခက်အခဲပြဿနာဖြစ်တယ်ဒါပေမဲ့ဇာရီကလာပြီးတော့မှနှုတ်ကပတ်တော်လာပြောတယ် တသက်ခံနေစကားပြောတယ်အဲ့ဒါကြားလာငါအွဲ့ဆိုရင်အသက်တာချက်ချင်းပြောင်းလဲလိုက်အဲ့ဒါဆိုလို့ရှိရင်ကောင်းကြီးဖြစ်သွားမယ် hallelujah ကျွန်တော်ကမပြောင်းလဲဘူးအာဒီကငါတို့လာပြီးတော့ငါတို့အရက်တော့တာလာပြီးပြောပြန်ပြီငါတို့ခိုင်နှင်းကုန်တာလာပြီးပြောပြန်ပြီငါတို့နေချင်းသလိုနေလို့ရတယ်ကဲတင်းချင်းရပြီဒါတွေလာပြောမိတဲ့တချို့ကဓာမျိုးရှိတယ်ဒါပေမဲ့မဟုတ်ဘူးကျွန်တော်ရဲ့အသက်တာကဖိယသခင်ကဤစီခြင်းတဲ့အထွဋ်အကြောင်းစကားလာပြောပြတာဖြစ်တယ်အာမင်နားမထောင်တဲ့ခါကျရင်သင်တို့ခေါ်တော်လဲငါမထူးဘူးတဲ့ အဲ့ဒီစန်းစာကိုတီးဖို့အတွက်ဘယ်နှစ်၆လောက်までဆိုတော့၆နှစ်လောက်ပြန်ဆောင်းมาတည်တယ်ခရီးသွားတဲ့အချိန်မှာစန်းစာဖတ်တဲ့အချိန်မှာဘာပြောလဲဆိုတော့ကျငါတီးတဲ့အထက်ထပ်မှာကြားစေတော့စကားကိုတဲ့တင်းတို့ရှိရဆိုငါဣလူတို့ကိုဆေလွတ်တယ်တင်းတို့ဒီနားမထောင်ရလို့ပြောလိုက်တယ်စန်းပိုက်လဲဖတ်လဲဖမ်းမိရောဩတင်းတို့ဒုက္ခရောက်တဲ့ခါပြက်ရယ်ပြုမယ်ဆိုတာမွေးခါစာခရိယံလေးတွေမဟုတ်ဘူးလူကြီးခရိယံတွေဖြစ်တာ ပြောတာဖြစ်တယ်ကျွန်တော်ဒီမှာရှိတဲ့ညီကိုမောင်မောင်နေအများကြီးပဲကျွန်တော်တို့ရဲ့ခရိယံအသက်တောင်မှအများကြီးလိုအပ်နေတာကြီးအများကြီးရှိတယ်နောက်กระปတ်တော့จ้างရက်တွေလှောက်ရှောင်းတဲ့အရာကကျွန်တော်တဲ့မှာသူများနေမကြည့်လဲကောင်းကြီးမင်္ဂလာဖြစ်တယ်ကျွန်တော်အမှုတော်တဲမှာဝင်လာတဲ့ချိန်မှာတိစ္ဆာရှိရှိနဲ့ထားတာတခုရှိတယ်အဲ့ဒါဆဲဖို့တို့ save up 4 6နိကျွန်တော်တည်ပြီဆိုတဲ့အချိန်ခ නේ อ่ะကျွန်တော်တို့အသင်းတော်မှာပဲထားတယ်အမှန်တုံးစကား தி တကူပါကြီးလက်ဟာလေလုယကျွန်တော်တို့အရင်တော့က save up တို့ဘယ်မှာထားမှမသိဘူးဘယ်မှာထားရမှန်းမသိဘူးဆိုတဲ့အချိန်မှာဆရာမနုခမ်းကလာပြောတယ်တားတယ်ကောင်းကြီးခံစားခြင်းတို့ဆီလို့ရှိရင်ねမင်းတို့နေတဲ့တိုင်းပြည်မင်းတို့နေတဲ့အသင်းတော်မှာပဲထဲ့ပါတာပဲပြောတယ် ကျွန်တော်အဲ့ဒီဇကားကိုနားထောင <laughs> ်နေကျွန်တော ओ, ်မိမတခါကြားရင်ချင်းတောင <laughs> ်ပို့တယ်ချင်းတောင်ပို့ရင်ကျွန်တော်နာမဲဒါနည်းနည်းဟောဖြစ်သွားတယ်နာမဲကြီးသွားတယ်အဲ့တော့100လောက်ပို့လိုက်လို့ရှိရင်ဟိုမှာဟိုတသိန်းခွဲလောက်ရှိတယ်ဆိုတော့လေ။အိုးယွားလူတွေကဆူတောင်းပေးတယ်လေ။အဲ့ဆိုရင်ကျွန်တော်ကအယမ်းပျော်တယ်။ဒါပေမဲ့ဆီယားမလာပြောတဲ့အချိန်မှာကျွန်တော်တို့ဘယ်မှာထားရမလဲဆိုတာမသိတဲ့အချိန်မှာဆီယားမကအတင်းတော်มาပဲထားပါလို့ပြောတဲ့အခါမှာ14နိမ့်ရှိသွားပြီ။ကျွန်တော်တို့အတင်းတော်มาတစ္ဆာရှိရှိထားတယ် Hallelujah ဒီမှာရှိတဲ့ညီပေါင်းများတွေလဲခွန်အားပေးခြင်းတယ်ကျွန်တော်ကျန်းစာကိုဖတ်ချင်းချင်းမဖတ်ချင်းချင်းကျွန်တော်ကျန်းစာကိုတုတ်တန်ကျန်းနဲ့စာလန်ကျန်းကိုနေတိုင်းဖတ်တယ်ကျန်းစာကိုဖတ်ချင်းချင်းမဖတ်ချင်းချင်းတနေ့ကို၃ခန်းဖတ်တယ်ဆ16နည်းပြည့်သွားတဲ့အတွက်ကြောင်းကျွန်တော်ဆ14ခောက်ကျန်းစာဖတ်ပြီးသွားပြီ Amen ကြွားတာမဟုတ်ပါဘူးဒီမှာရှိတဲ့လူတွေမခန့်ကျင်စိတ်ရှိအောင်ပြောတာဖြစ်တယ် Amen Amen ไปฉาโบหลุเเอมเน่เสียอะไรอ่ะลาပြောเเตร่ตรัวอ่ะดิมาโชโชตาตาလေးပြောพี่รอเปลี่ยนตัวเเละเสียอะไรมายาชีเเละเผ่เอตอกสาค้างเน่เปลี่ยนตัวเเละตีอัตตาบะซูมาไม่เปียงเลยอูไม่เปียงเลยอูอัตตาไม่เปียงเลยอูเปียวเสียอยากชีเเละโซเชียอเปียပြောเเอมเน่อเมเเละตียานุเวนาถองเน่เเละขะจาเราตเราอัตตาไม่โตแตกละอูพระเยซูทခင်กองจีเปิบาซีโซรออาเมนอาเมนเเละပြောเเละ အဲ့မလားဖယားသခင်ကမျိုးစင်စိုက်ပါလို့ပြောလို့ရှင်နားမလဲတော့ငါနဲ့မဆိုင်ဘူးကျန်းစာဖတ်တဲ့ချိန်မှာဆရာကမြေမာသာသနာမှာဒီအတင်းတော်ထိရောက်ခြင်းအတွက်ဆယ်ဘုတ်တဖို့အကြောင်းကိုကျွန်တော်ဟိုမှာသွားပြီးတော့တက်တဲ့ခံမှုကျွန်တော်ကိုပြောတယ်အဲ့ဒီချိန်မှာကျွန်တော်ကျန်းစာဖတ်ရင်းဖတ်ရင်းဖတ်နေတဲ့ချိန်မှာဖယားသခင်ကဖို့ပြရတာရှိတယ်မြေမာဘီကအတင်းတော်တွေဘာဖြစ်လို့မတိုးတက်တဲ့လဲဆိုလို့ရှင်ဆယ်ဘုတ်တဖို့ခိုးနေကြလို့ဖြစ်တယ် ဆရာကြီးအစားခိုးတဲ့တော့ကြောင့်အတင်းသားတွေလည်းအပုံလို့ခိုးတယ်အတင်းတော်ကြီးကជីပြီတော့မစ်ရှင်ကမစ်ရှင်လုပ်ဖို့တော့ကြာတော့နိုင်ငံခြားအနေအများအမ်းတောင်းခံနေတယ်အများအမ်းမဲအလှူခံနေတယ်အလှူခံနေတဲ့အတွက်ကြောင့်မြန်မာပြည်ကအတင်းတော်တွေကောင်းကြီးမရအောင်တို့ကောင်းကြီးမရတော့ကောင်းပါတယ်ကျွန်တော်တို့ရတာဗောဟာလေလူးယာဆဲဖို့ကိုးဖို့တွေကနေပြီးတော့ထည့်ပြီလို့ရတယ်ကျန်းစာဖတ်တာများတဲ့ခါတော့ဘာတွေ့လာလဲဆိုတော့ ပြာဟုတ်ကောင်းနဲ့ဧည့်တယ်လာတဲ့ဆရာကိုဆယ်ဖို့တစ်ဖို့ပေးပါဆိုတာကျမ်းစာထဲမှာမပါဘူး။အာမင်။နားလဲနိုင်မှုဖခင်ကကောင်းချီးပေးပါစေ။မပါဘူး။အိုးယွာကဖခင်เจ้าယွာကဖခင်เจ้าစောက်ဖို့အတွက်ဆယ်ဖို့တစ်ဖို့ပေးပါဆိုတာကျမ်းစာထဲမှာမပါဘူး။အာမင်။ငါတို့အမျိုးညီအကိုတွေအတွတ်အမှုတော်ဆောင်နေတဲ့ဆရာအတွက်ငါတို့ဆယ်ဖို့တစ်ဖို့ပေးပါဆိုတာမပါဘူး။ นี่ไม่คောင်းเนี่ยลูก2ตัวสุตองเพเรลูก2ตัวงารุเซ่พို့ตะพู่เบยบาสุรจ้างสาเนี่ยมาโลงว่าไม่ป่าวโกพို့ฉีดีเดเจนออ่ะหนะพို့ทาเดตะพู่ก็ดีโลอ่าบาเลออะเท้นหนอมาเบยทาเดตะพู่ก็ร่อพยาธิคินหน้อซอได้ลูกเบยเดจั่นแนหาวร่อนอกแท้หน้อซอได้ห่าอกงเปลี่ยนเบยเดเจนอสิมาบ้ามากไม่มีสู ဝေနာရှိတယ်ဒါပေမဲ့လက်ထဲမှာဘာမှဖတ်မတင်ဒါပေမဲ့တောင်းခေမှာတ <Okay. S 1> ော့ဖတ်တင်မှဖြစ်တယ်ဟာလေလုယအဲကြောင့်ဒီမှာရှိတဲ့ညီကိုမမတွေခွန်အားပေးခြင်းနဲ့သစ္စာရှိရှိနဲ့စံစာထဲမှာစိတ်စိတ်ဖတ်ပါလို့ပြောခြင်းနဲ့ဆိုတာပေးမန်နောဘန်နာတိုက်သေးကိုပဲဆဲဖို့တဖို့ယူလာပါလို့ပဲပြောတယ်ငါတို့တင်းယောက်ဆရာကြီးကိုပေးပါဆိုတာလုံးဝမပေါ ไส่ไส่เนาะปืนไล่บ่ฮาเลลูยาอ้าเนาะยัวหลูฤดิไปบ่าซอล่ะเล่บ่ป่าวเนาะโหมาบะมาบีมาโหบ่าเล่ซีดีเอ็นด้วยไปบ่าซอล่ะเล่บ่ป่าวโกผู่เทียมาโกเสนาชีมาแท้พญาทิขินน้อสอนมาเว้แท้ไม่แท้ไม่น้อสอนรู้สิไม่แท้เนี่ยพญาทิขินพญาทิขินเนี่ย ဖះရသခင်ကိုတိပ်ပြီးတော့မှဝิญဉ်တော်လမ်းပြဖို့နားမလဲသေးဘူးဆိုလို့ရှိရင်ကျွန်တော်တက်တာအများကြီးရှုံးရှုံးတာဖြစ်တယ်ဟာလေလုယားအာမင်ဇာကကျွန်တော်ကိုပြောတာလဲဒူတူပဲတတိကလို့ပြောတယ်ကျွန်တော်ကဖះရောက်ကြီးတဲ့ကြောင်းပြောရင်မိုက်ယူရဲတယ်လို့ဖြစ်သွားတယ်ဘာလို့ရောက်တဲ့နေမှာဖះရဲ့ကောင်းမြတ်တဲ့ကြောင်းကိုပြောเสียရတယ်အများကြီးရွှေရှိတာဖြစ်တယ်နောက်ဆုံးနေနဲ့နောက်ဆုံးနောက်ဆုံးနေနဲ့ကျွန်တော်အာဒီကိုမလာခင်အချိန်လေးနဲ့ ဒီကျွန်တော်တို့မြမပြီမှာဖြစ်နေတဲ့ပြဿနာဖြစ်နေတဲ့အကြောင်းလေးကိုကျွန်တော်တို့ဆူတောင်းတယ်။ဘာဖြစ်လို့ဒီလိုပြဿနာတွေဖြစ်နေရလဲဆူတောင်းတယ်။နောက်ပြီးလို့ရှိရင်ကျွန်တော်တို့ Facebook ကြီးလိုက်ပြီဆိုလို့ရှိရင်စဲနေတဲ့သူတွေအများကြီးပဲရှိတယ်။သဒ္ဒါစဲနေတဲ့သူတွေအများကြီးပဲရှိတယ်။တချို့တငယ်ချင်းတွေဆိုလို့ရှိရင်ဘာပြောလဲဆိုတော့အမှုလောဆောင်းနေပဲနော်။မိုးလဲရင်လဲစဲတယ်အဲ့ရထားရင်လဲစဲတယ် พ <laughs> ี่รู้สึกมาอะมาอะมาอะสู่พี่น้องมาเว้ยถักพี่น้องเปรียงยอได้มั้ยอะမျိုးๆเซยနေจ้ะดิพญาทခင်เอ้ออหมูเหรอซองนอกตะชาตูนี่แหละอันญาติเว้ยเซยสู่နေจ้ะด้อดาดิถั่วနေจ้ะดิบมาปีมาจี้ไล่พี่รู้สึกจนเราเล่นคณะๆจี้เลยจนเราด้อดาถั่วลาเลยเป้บ้ามาไม่รู้เว้ยโหหลุมุเกษัยเสมยตะมาดิ ချက်ချင်းကြီးကမောင်းတာပဲရက်ပြီးတော့မှတနက်နေ့ဒင်းနဲ့ရိုက်တက်ပြည့်တယ်ဆိုတော့ဘယ်တော့မှဆိုင်သလဲတလောက်ဒေါသထွက်ဆရာပဲဒါပေမဲ့ဒေါသထွက်ပြီမှာလဲတွန်းກະပတ်တော်ကကျွန်တော်တို့အแทမှာရောက်လာတဲ့ခါမှာသူတို့ကိုကျွန်တော်တို့စိတ်ဆိုးဆရာမလို့တော့ဘာဖြစ်လို့လဲဆိုတော့ဖခင်သခင်ကကျွန်တော်တို့ရဲ့အပြစ်ကိုလွတ်တလို့သူတို့ရဲ့အပြစ်ကိုလွတ်စေခြင်းအဖြစ်တယ်ဟာလေလုယအဲကြောင့်နောက်ဆုံးနေနဲ့ကျမ်းပိုက်၄ပြိုက်ဖတ်ခြင်းมาတယ်အေဖက်ဩဝါရစာအခန်းကြီး၄ ငါး30ကနေပြီးတော့မှ32ခါဖတ်ခြင်းပါတယ်ရွေးနှုတ်ခြင်းနေရတိုင်အောင်တင်တို့ကိုဒိစိတ်ခတ်တော်မူသောတန်ရှင်တော်ဝိညာဉ်တော်ကိုစိတ်မနာစီခြင်းနှင့်ခတ်သိမ်းတော်စိတ်တူခြင်းစိတ်ဆူခြင်းအမျက်ထွက်ခြင်းအော်ဟိငေါ့ငေါ်ခြင်းသူအတေရပြက်အောင်ပြောဆိုခြင်းတို့ကိုလကောင်းခတ်သိမ်းတော်မနာလိုခြင်းတို့ကိုလကောင်းတင်တို့မပယ်ရှားကြလောအချင်းချင်းခြေဆွပြူခြင်းတနာဆောင်မတ်ခြင်း ພະຍາທະຄິນທີຄຣິດတော်ຈ້າງເຕີນໂອຫິອ畢ກູຫຼွတ်တော်ມູຕະແກໂຕອ່ຈင်းຈင်းອ畢ຫຼွတ်ຈະອ畢ຫຼຸດຊິນຊິຈາລະເຝໍຕໍ່ແນກກໍວ່າມາຍောက်ສີໄລພະຍາທະຄິນກອງຈີໄປວ່າຊິເອອຽດຖ່ວມເອອໍເຮງງົ້າງໍເອຫນ້າປີ້ລຸຊິ່ນຕຸມຍາອະທະຍີແປດອໍປ ્યો ສໍເອສໍລຸຊິ່ນຄຣິດດໍກະຈົນລຸຍະອ畢ກູຫຼွတ်ຕະແກໂຕ သူမြားရဲ့အပြစ်ကိုလွတ်တော့လို့ဆိုပြီးတော့ဘုရားသခင်ကပြောတာဖြစ်တယ်အဲ့ဒီမှာကျွန်တော်တို့ဒီမှာနောက်ထပ်အငြင်းထန်းဖတ်နေတဲ့ကျမ်းပိုဒ်ရှိပါတယ်ဒါပေမဲ့ကြော်သွားတဲ့အရာဖြစ်တယ်ရှမာသဲအခန်းကြီး6အငယ်14တင်တို့သည်သူတပား၏အပြစ်ကိုလွတ်လင်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖသည်တင်တို့၏အပြစ်ကိုလွတ်တော်မူမည်တင်တို့သည်သူတပား၏အပြစ်ကိုမလွတ်လင်တင်တို့သည် တင်တို့အဖသည်တင်တို့ဤအဖြစ်ကိုလှွတ <Amen. S 1> ်တော်မမှုဖတ်သွားတဲ့နှောကဘတော်မှာရောက်စီရင်ဘုရားသခင်ကောင်းချီးပေးပါစေမြန်မာနိုင်ငံမှာရှိနေတဲ့လက်ရှိအခြေအနေဒီကျွန်တော်တို့ခရီးရံနေအချင်းချင်းမှာဖြစ်နေတဲ့လက်ရှိအခြေအနေတချို့ဆိုလို့ရှိရင်ဆရာတွေကိုအငြင်းဆဲကြတယ်မှားတာလေးတစ်ခုပြောလိုက်ဆဲပြီအဲ့လိုဆဲနေတဲ့သူတွေပြောပြခြင်းပါတယ် သူများအဖြစ်ကိုမหลုပ်ဘူးဆိုလို့ရှိရင်ဖရာသခင်ကလည်းကျွန်တော်ရဲ့အဖြစ်ကိုမหลုပ်ဘူးဖြစ်တယ်ဖရာသခင်ရဲ့အဖြစ်ကိုလွတ်ဖို့ရန်အတွက်ကျွန်တော်တို့လည်းအချင်းချင်းအပြစ်လွတ်ဖို့လုပ်တယ်ဆိုတာကိုလည်းငဲခွန်အားပြစ်ခြင်းနဲ့ရောက်စီတိုင်းမှာဖရာသခင်ကောင်းချီးပေးပါစေ아멘